ကျွန်တော်တို့ရဲ့ ไอ้เทไล่ได้ควักกูท้าแล้วเดี๋ยวจันเน่นครอดีโหดีโหลမျိုးလေးချိန်ပြီဟုတ်เนาะအဲ့ဒီမှာထည့်ရဆိုရင်ဒီလိုချိန်ဒီမှာထည့်ရဆိုရင်ဒီလိုချိန်ဟုတ်เนาะအဲ့လိုလေးလုပ်ပြအကွက်မကြည့်ဘူးဘက်လက်နေပေါ့เนาะချက်လိုက်ပြီးကြိုးစားကြည့်ပါဟုတ်โอเคထည့်လိုက်ပဲထည့်ပြီးဒီကဒါခွက်တစ်ခေါက်ကွာချိန်လိုက်ပေါ့เนาะအဲ့လိုမျိုးအပြားရပြီလားဟုတ်ပြီနော်ဟုတ်ချိန်ပြီအဆူရင်ဒါညစ်